Hello, alo mimi ngelawa. United show kan itu tu barai. Mesti orang tu jero barai buat osu buat ini caw ye United buat yang ini jere puno. Tapi susi jene Manchester United ni buat ini caw ni juga. Jero dah piot bayau ma. Jere ma betul di ma pabu le, betul di palan nanti si dale. Erit ni hangga betul di go buat tu lan nanti si dale. Tali ni juga jero di ka piot bayau ma. Jero alo ni di jare time ni jero erit tang hangga di osu go osu pertama ni tuju dah. Osu biji ni supaya tu piot hari. Bawa pasang ni jero champion liga sen lah me adi ni ni jero Xiaoyang awam, no, sura kajero, uzu boleh jinie buat ni ma bibu dua, ye jie, supaya tu biar hari. Sura kajero, cenderu jinie buat ni ma uzu boleh, sahutan naik bus loji, naku dana naik ma yame, cenderu outra pun ma, susi dago, peneri dago, gumesine cenderu di, xiaun hari. Sura cenderu uzu bupsi jin, naku gumesine cenderu naik ma yame, naku gumesi rijuan, sare sare pungsan muri buat, naku dana lo naik ma yame. Dekai cenderu suan sahun naik mamla, cenderu rayuan malabe. Mapan ini cenderung kelihatan samar cuci je, boh. Sudah kajero, ada makan lusenya, dah rafaya panen ulah mapan ini ibu sudah kajero, petan ada tuh dia kata naik ini ni dah bah. Dah abis cenderung ti dah makan. Sebagai ini ni cenderung pelusi, ada yang baga amirnya yang kaya ni. Adalah di gomet tuh itu, no dia dia bayi ni macam tuh itu hari, esok masa susi dia tu dia mula tuh hari ini ni sih. So cenderung teroli ku di bermula. Ada yang dua sebenarnya ini ha, dua kali ni tuan si depan. So, edit yang agak tarik upload fashion lah ni, mana jenuh cia barang ni. Okay, so ni mah susu dia buat ni dia jenuh jenuh cia amat hong dan susu dia ha, hulur ni kat kezak ni. Aduh, bah, dong deh ni kat kezak ni, bukan? Dah real budget ni buat ni maratulu ni, ini mana gugu mesin ni show ni, mana gugu mesin ni show ni dia yang, edit buat ni maratulu ya tais dia ha. Asal tuan muri luak ke, bukan? Asal tuan naik muri luak ke, so maratulu tu sini show ni. Tak, dulu siang ni dengan real betul, asing lima sini dia, dulu kan asing lima sini dia, asing bo. Enak jauh betul dulu dia, ini siang buat jauh betul dulu, bukan? Dah real betul asing tu, asing jauh beli ada bo. So, nampak susu dia buat ni kita nak cium solusi. Umumnya ni buat madu, hot ni kan kezaga ni buat madu ni, awak cuma tu sini nine, solusi. Veladole ko dulu dia, awak cuma one sini show thare, bukan? Veladole ko. Bila sih, Mayoka ko jero, awak cuma one sini nine thare. Sedafi ko, tiawyo sedafi ko, awak cuma one two ni dulu dia nine thare. Sheriff ko, three sini nine. Pilaria ko, one sini nine. Bila sih, Sheriff ko, two sini nine. Jinu, abahnya di zero na ko, jero dulu dia three sini, three five ni dulu dia nine thare. No, bila sih, Espanyol ko, two ni nine. So, bila sih, no, di bila orang dulu dia di lariga masuk ujian, asing ah masih ni dekat latihan dekat kuli ni, dini dia di mana naik buat itu memang jarang ada lucu nampu ame, senang buat kezat hari cima, suzi deh aku nak buat di naik hari buat, tapi buat di cawi do itu di lihat di siung hari, eri senang buat mata sega secau gugur hari, cenderung premier itu rakon itu mak kuabu, ame kencing aja ros senang aku pih hari buat, terus ye kiri masuk ujian, terus dia Kubian naik buat di syarai, bukan? Tegur guru ni kan naik buat ni jadi jadi beri, tapi entar juga pegu di kalai, tegur guru tegur nong lau. Dugu 1.2 gol atau pihah le ni cah sura kajero. Suzi le ye, ni lo dulu biruin buat di masa lusi ni. Aci ni kan makamu, aci ni makamu sura le, aci ni hati nala usi mbiu bo. Juna de lu bahwe, di lemah cenderu. Da asin agu, asin legu, yau ni le suwi, asin agu yau ni le suwi me. Perbiu mana di gugu aca jadi kat tebi lo different mesiu bo, no cenderu di le adalu bahwe. Tapi me, thay dah tu esok muri masa lusi ni, sebeng di ni lusi ni cenderu di terori jauh kan yang le si dia, di ni buat di masa asin biwa omana. Jero ni ni dah sebuzi apa. So, tapi hari ni buat ni mampu tu buat tu labu simle. Kudman ni amat seru jenar jenar dah debit digi apa buat tu lama. Alun ni tiba ni. Now then liau ni amat seru sih no diliau buat tu lama ni me. So, no dialog aro jenar ni ni dah cuci mesi no bilu sih. Luxio cuci mesi, marine cuci mesi. Makwanya ayat ni amat aro jenar lini loga no keladinya lusi ni gupian padwar ebo. Suci ni sih mengkazabu sebaiku tetwar e lusi ni ma. Di lini lo padwar e sura kajero. Alun ga lini lo pama be lini lo gupas si jinar. Tapi me Pikir dia wasan di ni buat dengan maguanya ya pertama yang ciuman ngah asin mabih gaya ini tu dia apa yang mara ada yang ada kuri tu kaum kaum ni bono tu aku ini jarah cima tanah ni masuk lo tu dah bono di ini pelbagai lo sura kaya adeng aku ni bidwar lo tu ni pelu sih no biar buat pelu sih aku tu ni ni bono thade ni biar dwar lo dah me di ni apa barai pelah om le cero mati u alun ni amu di macam lo maguanya aku tau naga rich si ni bi me lini lo aku tau muka asin mabih ni ada bulu cero ni pasang le sura apa yoga kan ni terdalar itu liaga Cacing apa yang lebih busur kami kata ready mesti dibawa. Dah bintu kat keladinya lejing yang sini lebih bawang thare. Mini kuzi api kalau kezau mesurusin o. Lini lor dua amnya api tenaga nane. Fizikai bain senyai cangkang muri ane nane. So dah jom cuman kalau lini lor flu baru kum ane di pulpen o. Di ni buat ni mama daun lagi busurusin. Kapal kelam mata ingin di kezau mesurusin cerominya rima.
ျွန်တော်အနေနဲ့ဒါဘာတိုင်းနေရာမှာအားကိုးရနိုင်မယ်လို့ထင်တယ်။အဲ့လိုမဟုတ်ဘဲနဲ့ခန္ဓာကိုယ်ပိုင်းခန္ဓာကိုယ်ကြံ့ခိုင်မှုပိုင်းဆံရာတွေအားနေပြီးတော့ဒီနေ့ပွဲတင်မှာကျွန်တော်အရေးစမီတော့တုံးလိုက်မယ်ဆိုလို့ရှိရင်မထင်မှတ်ပဲပြဿနာပိုတက်သွားနိုင်ပြီးတော့ဘာတိုင်းမပါတဲ့နောက်တက်မှာမကွမ်းရကိုပဲအမြဲတမ်းပွဲထွက်ခွင့်နဲ့ကျွန်တော်တို့မြင်နေရနိုင်ကိုရှိတယ်ဒါကြောင့်ပေါ့နော်ကျွန်တော်ကဒီနေ့ပွဲစဉ်မှာဟယ်ဒီမကွမ်းရကိုထည့်ကြတယ်ပေါ့နော်အဲ့ဒီမကွမ်းရပွဲထွက်လာလိမ့်မယ်ထင်ပါတယ်ဒါအပြင်သူပြီးကတဲ့နေ့ကဝက်ဆန်နဲ့ဒုတိယပိုင်းပွဲစဉ်မှာဆိုလို့ရှိရင်ဒုတိယပိုင်းအခြေအနေရဆိုလို့ရှိရင်လည်းဒီနေ့ပွဲစဉ်မှာသူဟာပါလာပါလိမ့်မယ်နောက်ထပ်ကွင်းလေလူတွေနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီနေရာမှာကျွန်တော်ကတော့ပေါ့ဒီလုံးဝအသင်းရဲ့မပါမဖြစ်ကစားမ2ယောက်ကတော့ဒီကက်ဆင်မေရူးနဲ့ကျွန်တော်တို့အနေနဲ့ခရစ်စတင်အရစ်ဆင်ပေါ့တော်တော်ကိုအဆင်ပြေတဲ့ကစားမပါဒီကစားမ2ယောက်ရဲ့တွေ့ဖက်မှုက sorry ပါနော်ဒီကနည်းနည်းအဆင်မပြေဖြစ်နေတော့ဆိုတော့ဒီဘာတော့ကက်ဆင်မေရူးကကျတော့ defense ဘိုင်းနဲ့ကွင်းလေထိန်းချုပ်မှုဘိုင်းဆံရမှာတော်တော်လေးအားကောင်းနေ every sin ကကျတော့ကွင်းလေထိန်းချုပ်မှုဘိုင်းနဲ့ attacking ဘိုင်း distribution ဘိုင်းဆံရတွေမှာဘာလို့ဘာမှပြောစရာမလိုဘူးဆိုတော့ဒီနေရာမှာဒီနှစ်ယောက်ပဲကျွန်တော်တို့နော်မြင်ရပါလေဦးမယ်ဆိုတော့ကျွန်တော်တို့မြင်လာရနိုင်ကြီးရှိတဲ့ကစားမမြင်ကျင်တဲ့ကစားမနောက်တစ်ယောက်ကတော့ Dunny Van de Beek ပါဒီနေရာမှာကျွန်တော်ကတော့ဒူနီဘန်တဘိတ်ကိုနံပါတ်10ရုပ်နေရာမှာပွဲထွက်လာစေခြင်းနဲ့နံပါတ်10ရုပ်နေရာဟာဘန်တဘိတ်ရဲ့စိတ်ကြိုက်နေရာဖြစ်တယ်လို့ကျွန်တော်တို့ attacking game ကစားတဲ့နေရာမှာဒီ Fredo Scomedumido ဆိုတာလည်းကျွန်တော်တို့အနေနဲ့ဘန်တဘိတ်ကပို့ပြီးတော့အဆင်ပြေပါတယ်အဓိကကကျွန်တော်တို့ဒီနေရာမှာတော်တော်များများအချိန်နေမှာပေါ့နော် Eric Ten Hag ကဘာကြောင့်ဘန်တဘိတ်ကိုမသုံးဘဲနဲ့ Scomedumido တို့မဟုတ် Fred ကိုပဲသုံးတယ်လဲဆိုလို့ရှင်ဒီကစားမ2ယောက်က Tumini နဲ့ Fred ဟာဘန်တဘိတ်ရဲ့စာလို့ရှင်ဘလို့ပြောမလို့ဆိုတဲ့အခါကျတော့ဒီ work rate တွေပိုကောင်းနေပေါ့တော်တော်လေးလက်ရှိကြမမထန်ထန်ကစားနိုင်နေပေါ့ဗျာဆိုတော့ပြီးလို့ရှိရင်ကျွန်တော်တို့က Watson နဲ့ပွဲစီမှာကျွန်တော်တို့အနေနဲ့ဒီကစားမ2ယောက်ကိုထည့်ခဲ့တယ်ပေါ့ဒါဒီ Mafra ကိုဘာကြောင့်လဲဆိုတော့ Watson ကကျွန်တော်တို့ကိုတိုင်းတိုင်းတိုက်နေတဲ့အသင်းဖြစ်တယ်ဆိုတော့ Quinlan မှာကျွန်တော်တို့အနေနဲ့ low arm ကောင်းကောင်းနဲ့ defensive mindset အနေငယ်ရှိတဲ့ကစားမတွေကိုကျွန်တော်တို့ထည့်ဖို့ကြိုးပမ်းနေဆိုတဲ့အခါမှာ Dunny Van de Beek တွေအဲ့ဒီပွဲစီက ready ဖြစ်မနေခဲ့ဘူးဘန်နဘေးရဲ့ဘန်နဘေးကတစ်ဖက်သင်းကိုကျွန်တော်တို့အနေနဲ့တိုက်စစ်ဆင်ပြီးတစ်ဖက်သင်းကလုံးဝပိတ်ကစားနေတဲ့အချိန်မှာနေရာလွတ်တွေရောက်လူလာတဲ့အချိန်မှာဘန်နဘေးဟာကျွန်တော်တို့အတွက်ရွှေ့ပါဒါကြောင့်ပေါ့နော်ကျွန်တော်ကတော့ဒီနေ့ပွဲစဉ်ကျွန်တော်တို့ကဒီဆိုစီတက်ကို2စီးနဲ့နိုင်ဖို့ကြိုးပမ်းမဲ့ပွဲစဉ်မျိုးတွေမှာ attacking game ဟာကစားဖို့လိုပါလိမ့်မယ်ဒါ့အပြင်နီးစနစ်ပိုင်းဆိုင်ရာအင်မတန်အားကောင်းတဲ့ဆိုစီတက်နဲ့တွေ့တဲ့အခါမှာနံပါတ်1ရုပ်နေရာမှာကျွန်တော်ကတော့ဘန်နဘေးကအသင်းအတွက်အများကြီးအကျိုးပြုနိုင်မယ်လို့ထင်တယ်ဒီနေ့မှာဒီဗါလေဖရက်တို့မတ်တူမီနီကိုတို့ကဒါအသင်းရဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဒုတိယပိုင်းမှာကွင်းလယ်မှာလှုပ်အောင်လုပ်ပြီးတယ်မလားလိုအပ်နေတာကြောင့်အရစ်ဆင်ရဲ့နေရာကိုလဲခဲ့တယ်လို့ဗါလို့ကျွန်တော်မြင်ရအောင်မှာစိတ်ချအဲ့လိုမျိုးဆိုလို့ချင်းကျွန်တော်တို့ကလုံးဝဆိုလို့ဖရက်မတ်တူမီနီနှစ်ယောက်ထဲကတစ်ယောက်ကထည့်ကိုထည့်ရမှာဆိုတဲ့အခါကျတော့ဘန်နဘေးဟာ attacking game မှာအဲ့ဒီနှစ်ယောက်တည်းပို့ပြီးတော့ပုံတော့ရှိတဲ့ကစားမပါဆိုတဲ့အခါကျတော့ဒီနေ့ပွဲစဉ်နံပါတ်10ရိုးနေရာမှာကျွန်တော်ကတော့ဒီဒူနီဘန်နဘေးကိုထည့်ခြင်းနေပေါ့ဆိုတော့ဘာကြောင့်ဘန်နဘေးကိုထားလဲဘရူနိုဖာနက်စ်ဘယ်မှာလဲပေါ့ကျွန်တော်အမြင်ရဆိုလို့ကျွန်တော်တို့ Bruno Fernandes က right wing မှာသွားပါလိမ့်မယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ Dunny Van de Beek ဟာ right wing မှာမကစားနိုင်ဘူး။ကျန်တဲ့ဘဲကွင်းလေကစားမှာက right wing မှာမကစားနိုင်ဘူး။ right wing မှာကစားနေတာကကျွန်တော်တို့ဒါဒီဟွာပဲရှိသေးပေါ့နော်။ Bruno ပဲရှိသေးပေါ့။ဆိုတော့အခါကျတော့တခြား right wing တွေမပါဘူးလားဆိုတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ Anthony ကပါမလာဘူး။ Martial လည်းအဆင်မပြေသေးဘူး။ Sancho လည်းဖျားနေတယ်ဆိုတဲ့အတွက် right wing မှာကစားနိုင်တဲ့ကစားမတွေအကုန်လုံးကအဆင်မပြေဘူး။ဒီနေရာမှာကျွန်တော်မျှော်လင့်လို့ရတာဒီနောက်တစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတဲ့အခါကျတော့ okay နော်ဒါအဲ့ဒါကဗာလေးဆိုတဲ့ကဒါစတရိုက်ကာစစ်စစ်နေရမှာတော့ဒါခရစ်စတီယာနိုရိုနယ်ဒိုပေါ့နော်ဒါတခြားလူမရှိပါဘူးဂိုးလိုတယ်ဖြတ်တင်ပေါ်နေလိုတယ်သိတယ်မလားနော်ဖန်တီးမှုတွေလိုတယ်ဆိုတဲ့နေရာမျိုးတွေမှာအီဒီယာတွေကိုရလာမယ့်အလုံးနေအမြင်ပေါ်လုံးနေကိုကျွန်တော်တို့ကောင်းကောင်းကြီးကင်တွင်နေတာခရစ်စတီယာနိုရိုနယ်ဒိုပါဆိုတော့စတရိုက်ကာနေရာကကျွန်တော်ပြောစရာမလိုဘူးဆိုတော့ဘေဂျန်မှာကျွန်တော်တို့အနေနဲ့ဂါနာဂျူကိုထားပြီးတော့ right wing မှာဆိုလို့ရှိရင်မာကတ်စရက်ရှ်ဘုတ်ကိုကျွန်တော်တို့အနေနဲ့တုံးလိုက်လို့ရပါတယ်ဒါပေမဲ့အေရစ်တန်ဟာကတုံးလာမယ်လို့ကျွန်တော်မထင်ဘူးအဓိကကဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီနေ့ပွဲစဉ်မှာကအတွေ့အကြုံရှိတဲ့ကစားမားတွေကိုပို့ပြီးတော့လိုအပ်တာဖြစ်တယ်ပေါ့နော်။နီးစင်ပိုင်းဆိုင်ရာအားကောင်းတဲ့ကလေးတင်တစ်ခုနဲ့တွေ့ရမယ့်အခါမျိုးဒီမှာအဲ့ဒီအတွေ့အကြုံကအင်မတန်စကားပြောပါတယ်။ဒါကြောင့်ပေါ့နော်ပြီးလို့ရှိရင် left wing မှာအဆင်ပြေနေတယ်အဆင်ပြေနေတဲ့လောလောဆယ်အဆင်ပြေနေတဲ့ဂိုးတွေတွင်းနေတဲ့ market stretch ကိုကျွန်တော်ကတော့နော်ဒါ site ချင်းပြီးတော့ကစားတာတွေပါတွေဟာသူ့ကိုတိုးတက်အောင်အကျိုးပြုနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါကြောင့်ဂါနာချိုတို့ပါတို့ကို right wing မှာထားတော့လည်းအဆင်မပြေဘူး။ဂါနာချိုက right wing မှာကစားလေးရှိတဲ့တကယ်ကစားမှမဟုတ်ဘူးပေါ့။ဆိုတော့အခါကျတော့ကျွန်တော်တို့ဒီလူငယ်ကစားမလေးတွေကိုအနာပေးထားပြီးတော့မဖြစ်မနေဂိုးတွေလိုအပ်တဲ့အချိန်မျိုးတွေမဖြစ်မနေဖြတ်တင်ပေါ်တွေလိုအပ်တဲ့အချိန်မျိုးတွေမှာဘရူနိုကို right wing မှာထားပြီးတော့ပေါ့နော်ဖြတ်တင်ပေါ်တွေတင်ခိုင်းတာဟာတိုက်စစ်ကစားမဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုအတွက်ရောအများကြီးအဆင်ပြေလိမ့်မယ်ထင်တယ်။ဒါကြောင့်ပေါ့နော်သူ့ရဲ့ number 10 ရိုးနေရာမှာဆိုလို့ချင်းကျွန်တော်ကတော့ဒါဒူနီဘန်ဒဘိတ်ကတော့ဒါ ready ဖြစ်လိမ့်မယ်ဆိုပြီးတော့ကျွန်တော်ကထင်ခဲ့တာ။ဒါကြောင့်ပေါ့နော်ဒီလူစရင်ဟာဆိုလို့ချင်း Eric Ten Hag စူစီတဲ့ပွဲစဉ်မှာ3လာနိုင်ဖို့အတွက် chance အများဆုံးအသင်းမှာဒီကစားမားတွေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့နေရာပေါင်းစုံကနေပြီးတော့ဒါပေါ့နော်စူစီတဲ့ကိုကျွန်တော်အနေနဲ့ဒါဟန်တာနိုင်လိမ့်မယ်ထင်တယ်စူစီတဲ့နဲ့ကစားခဲ့တဲ့ပွဲစဉ်တွေမှာအတွေ့အကြုံအများကြီးရှိတဲ့ defensive midfielder ကက်ဆမီရိုပါနေတယ်ကွင်းလေကိုကောင်းကောင်းထိချုပ်နိုင်တယ်ကျွန်တော်တို့ဒါအဲရစ်ဆင်ပါနေတယ်
အထက်ကင်ဂိမ်းစားတဲ့နေရာမှာနေရာလွတ်တွေရှာနိုင်အောင်အသင်းဘော်ဒီတွေအများကြီးအကျိုးပြုတဲ့တော့ဒူနီဘန်ဒဘိတ်နံပါတ်10လို့နေရာမှာရှိနေတယ်လို့ဖြတ်တင်ပေါ်ပြီးအားသာတဲ့ဘရူနိုဖန်နက်စ်တို့ဒီဂိုဒါလောတို့ညာချမ်းကနေရှိနေမယ်။ဘယ်ချမ်းမှာအတွင်းညီချီသွမ်းပြနေတဲ့ရက်ဖို့နဲ့ဒီဘောနော့တာဘလူးပြောင်းလုံးလူရှော့ရဲ့အခြေအနေတွေကလည်းတော်တော်လေးကောင်းတယ်ဖြတ်တင်ပေါ်ပြီးလာလို့ချင်းရင်အမြင်ပေါ်ပြီးအားသာချက်ရှိပြီးတော့အဆုံးသတ်နိုင်မှုတွေကောင်းတဲ့ခရစ်စတီယန်နိုရိုနယ်ဒိုရှိတယ်ဆိုတော့ခက်ခဲအောင်မဲ့ပွဲစဉ်တစ်ပွဲဆိုတာမှန်ပြီမယ်။ဒီနေ့ပွဲစဉ်မှာကျွန်တော်တို့ကတော့ဘောနော့တာဒီအဆင်ပြေလိမ့်မယ်ထင်ပါတယ်။တခုတော့ရှိတာပေါ့ကျွန်တော်တို့လက်ရှိလို့တင်မှာဒီဝါကိုနိုင်မမလားပေါ့တူเนาะ2-2ပြည့်နဲ့ကျွန်တော်တို့နေနိုင်ဖို့လိုတဲ့ချိန်မျိုးတွေမှာကျွန်တော်နိုင်မမလားပေါ့နည်းနည်းတော့အတိတယ်မလားဘယ်လိုပြောဆိုတော့ကကျွန်တော်ဒီစိတ်ပူစရာပါဒီဆိုစီရဲ့လိုအတင်းမျိုးကို2-2အတင်းမှုဆိုတာကတော့မလွယ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ 2-0 တို့မဟုတ် 3-1 လောက်နေတော့နိုင်မဖြစ်မယ်ကလပ်တင်းရဲ့ဘက်ကနိုင်အောင်ဆွမ်းဆောင်နိုင်ဖို့ပဲကျွန်တော်မျှော်လင့်ရတယ်ပေါ့ဒီပွဲဟာအင်မတန်အရေးကြီးပါတယ်เนาะကျွန်တော်နောက်ဆုံးပွဲစဉ်လည်းဖြစ်တဲ့အုပ်စုပေါ့နော်နောက်ဆုံးပွဲစဉ်လည်းဖြစ်တဲ့ကစားမတွေအနေနဲ့လုံးဝ energy အပြည့်နဲ့ကစားနိုင်ဖို့လိုတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ 2-0 ဒါမှမဟုတ်တတိယဝမ်းလောင်းနဲ့နိုင်ဖို့ကလပ်တင်းဘက်ကတော်တော်ကြီးကိုကျိုးပန်းလိမ့်မယ်ထင်တယ်။ဆိုညီကိုရောဘလူးမင်းရလေဒီနေ့ပွဲတင်မှာဘသူတွေပွဲထွက်လာနိုင်ချေရှိတယ်လို့ထင်တယ်။ကိုမနီကတော့မချက်ပြသွားကြပါဘလူးရလက်တွေကိုထွက်ပေါ်လာနိုင်ချေရှိတယ်လို့ထင်တယ်။ကျွန်တော်တို့အုပ်စုပုံနဲ့ဒါအုပ်စုကိုကျွန်တော်တို့နေနေပေါ့နော်တိန်းနိုင်ပါမလားဘလူးမင်းရလို့ကိုမနီကတော့မချက်ပြသွားကြပါကြီးစုအားပေးတဲ့မိတ်ဆွေများလုံးကိုချစ်သူများကြီးတင်ပါတယ်။